Kame tumai sasa rauram te kabra tamariyami. Mutawa dauram te kabra tamariyami. Turamiriya misa pamara khana uram te kabra tamariyami. Siwita sasa manopi dekhabraham nasa zami idame ponyam adawekhyam awahodo idame tilam megaphala nyanata kisiyohodo Idam punya bagam, taba tadana, yema siwita, mimi ateko, sasa manopi, soloya nyadole, dekhabraham, nirodo, sauteng jado, Dekha-bhodo-myeko Nasa-zami Masolo-bha-phaya Tidra-ne-na-bhya-diyatanga-yara-na-aku-yasi-ma-tumani-adhu-dakawa Kese-ngā-dina-inga-ngā-vani-bhya-tong-no-mu-ta-ti-na-ro-myeko Taru-kan-kau-dva-sau-ti-ja-bhi-ve เกิดเดียวมิสามีเดียวไปเสียงพี่ดำดำอย่างนี้สวามีกุลมีดีอาจารย์สาวว่าส่งกบันตัวคนนั้นอายุยืนสิบหกจับมาเนี่ยเสียโคเรคามาอาลุนดอกยานาบริตาบังกระร้องมือดูดว่าคนนี้ตามมีกุมาสังชมเนี่ยกุศลนั้นมาสามีอีมิงาชิดอ่ะเทนิกงุลกัสซีจี อีเจี๊ยบเดียวมาโหยังเห็นกันตลอดก่อนอยู่ตลอดก่อนน้องเดียวตลอดก่อนมีที่ไหนเรียนจากตรงนี้ไม่มีอ่ะตัวกูมีอันนี้ตัวอาดูสัญญาเป็นยังป้องดูเยอะเว้ยอาจจะตัวเดียร์ตัวกูน่าจะตัวกูนายเด็กเล็กกับพี่มาเด็กกับพี่มาเนี่ยอีเจี๊ยบงงเจี๊ยบตียาแล้วเนี่ยมาสิเดินเล่นตรงนั้นอยากกูมาสิอยากไปตรงนั้นอยู่ตรงนั้นโจ้ตรงนั้นตรงนั้นมีมีตรงนั้นที่เป็นตรงนั้นกางเป็นตรงนั้นกูไม่เนี่ยเป็นโจ้เป็นตรงไหน ท่านยังไปยังเดียร์จะมาเน่าจะบ้านอยู่เลยแบบที่ตัวช่วยเอาบีบเดียร์เราคนน่าจะรู้จักบ้านเราเด็กเล็กที่มาเด็กกับพี่ว่าเนี่ยชอบบีเดียร์เราคนน่าจะรู้จักบ้านเดียร์ก็มันนามีเดียร์มองมีเดียร์ไปเช็คพี่ดำดำตาบีอยู่เนี่ยชอบบีอาคุณมีดีอาจารย์สาวบอกว่าส่งกูบ้านตัวคนนั้นรู้อายุยูบีรู้อารมณ์เลยแล้วชิโมบินโมตัดตัดตรงนี้ยูสุพยาเชฟกูรู้ เดียวเวสัจจะวาสุนโมตัสสะภะคะวะโตอะระหะโตนะมะตะโมตัสสะนะโมตัสสะภะคะวะโตอะระหะโตนะมะตะโมตัสสะนะโมตัสสะ
Bhagavato Arahato Namo Sammuddhassa. Arahato Bhyamanalu Dhammaluruho Jibyo Shunyam Peludani Jidileo Muzajugo Hayramo Daivetato Namo Sammuddhassa Tissa Lijetame Sego Vema Gaye Yautong Jima ยังอะไรไม่ช่วยเจ้าแม่มามิมิกรอได้ทุนยึดดีรำมุดดานอยันตาบกวาดตัวมุ่งโน้ชาวสู่เอาละดูอยู่ยันตัวเมื่อเสียดเรียดมาสาบีเอียกูก็วันนี้ดีจงเอามุดเอาทุนยึดสวามีอากรมยึดดีอาฮะที่สาลีเดินเสียดดันอยู่ ที่ยาดูอาจโนดีนโมทุกขเทศะอีกันได้นาวลาซาติจิเมชิอันเนวุดาโดเมียนสวายามุอายุบีการุการวะบนามาบีอุจจวนนาเสกวายเมียนสวาเบีย ธรรมิสามริเดบุริเดนิเวมบริยะอุสวะกุณโณเสวะโตติยะโรมิยะกุลกังตังเนสามะกะดังลิยาวะเลดังลิยาวชิอะโตริยะตังกะโตสินตุมิยะตุเนติกะวะหะตุนาโตเมปันติตังโกเยนิยะนิตมุเตตมุริตังกะโร โคตังกะโรติสิมิยะปังโนกุลกังอาสริยังเงินเดาเจเยกะลิบวะกายะนิจาวโสมะตุนิเปปิโนมุจากุโนสิยะตุนิเจตุสินโนกุลกังอาสริยังกันนะปริจัตโมปัสสะยะโกเขมยะนัยยะติจาริเดนเดมะมะนุจิ เวบะต้องโยติยามุโรจิโกหอมอนุญาติต้อนรับมุกะโตเจโลดอศีกัมมาปะนิฏะมุขุเสยโรปะยาจิโกละกังวาอาสริณะมุขุเสยโรปะยุปะนิติโลโกเกษณะกัมมะตะจิโรเอสิญุเนอังสัญญะมะโกวิปัตตะนะธรรมหิตะวะปิเสมุติงาเจ้าเราอยู่ตั่วอยู่ลาเจริ เดี๋ยวนี้ไหนกันไหนกันมาบ้างตัวเราคนหนึ่งก็พี่เดี๋ยวยี่เอ็มยี่เสียดีแต่ช่วยต่อเราไม่ได้เจ้าเสียงวันนั้นเดี๋ยวนี้เราไม่ได้ตัวยาเจ้าเจ้าเสียเราเสียเงี้ยกูเลยก้าวเสียกูจะมีแต่ใช้เสียเบี้ยเดียเสียหัวเดียเสียอันนู้นเราก็จะเอา อินยาอิจฉาณาอิทยาวิจิตรเป็นปฏิเสธนโมปฏิเสธดีกนารมีกุหกบุญญาญาณิจิเรวิโรธีโอนาเมโอเนโยโจมังโชกังสิกรอไลไปเพีย พยานเดียดังการยรนามยาตุมารุณิตกวะเสียดินเจตุเชมังโนยกงโนจิตรุรุโรนันนารุกุญญ์อุนิยุจุมังโอชุยสิกบุตรบุญยมาลกรวิยานิยาอิทยาเวขันนาจิสัตย์ผู้ยิบิเรนอมาอิทยาเวขันนาจิยคุเกตุพิมยาลายาเจมาเลเวเมียสวาบียาตะเคิงกุโรเมียจิปุริณิพันสังเวโนมุบิเรนอ เนี่ยสวัสดีครับคุณผู้ชมที่หัวใจตัวร่มเงินเลยตัววินิจฉัยธรรมะธรรมะขันธ์นาบางสิ่งต่างๆเราโน้กุบิ้นพยายามสิบีเรนเอาพยายามตัดรถต่างๆเราเชื่อมยึดดีชาวจีนเดินทางไปนาฬิกาเมียนี่เดียวเดียวสามีนาฬิกาเจ้าบ้านดีต่างๆเราเชื่อมยึดเดียวสามีนาฬิกาเมียนี่ปีกับบาลีเราเรียกว่า
ကျေးဇူးတော်ရှင်ကမဟာပါဠိတော်မဟုတ်ဆရာတော်ဘုရားကြီးသည်ပါဠိတော်ဒီကိုလေ့လာပြီးတော့ပါဠိတော်ဒီကိုညီနိုင်ပြီးမြန်မာနိုင်ငံရအန်တော်တိုင်းသားမြန်မာလူနာလေးအလျောင်းမြန်မာပြန်ဤအပြင်ဟောကြားတော်တော်မူခဲ့ပါသည်ထိုကဲ့သို့ဟောကြားတော်တော်မူခဲ့တဲ့ဒေသနာရှင်များကိုနာဂမသမိတ္တများအားဖြင့်ယနေ့တရားဝေကြီးကြွရောက်ပြီးတော့တရားနာကြတဲ့အလုံးစုံဒကာနမပေါင်းသူတော်ကောင်းတို့အားတစ်ဆင့်ပြန်လဲရဟောကောင်းညွန်ကြားရမှာဖြစ်လေသောကြောင့်ဆရာတော်ဘုရားကျက်အတန်တော်ဆရာတော်ဘုရားကျက်ဉာဏ်တော်တို့သည်ဆရာတော်ဘုရားကိုစားဣတိသနာစင်ကိုဟောကြားရမည်ဖြစ်တဲ့ဘုရားတော်ကိုခေါင်းနေ၌ဒီတော်မူပါဘုရားတော်ဤလဝဲလဲရာပခုံးမြတ်၌ဒီတော်မူပါဘုရားမိတော်ညလုံးနဲ့တော်လည်းကောင်းလုံးပြားနေတော်လည်းကောင်းကြည့်ပြီးဒီကလာမင်္ဂလသောတော်ပြိစ္ဆာသမုပ္ပါသစ္စာဒေသနာရှင်များကိုဟောပေါ်ညွှန်ကြားနေပြီတော့တရားနာကြတဲ့ဒီကလာမှာပေါင်းသူတော်ကောင်းလို့မှလည်းပဲခန္ဓာရှိဉာဏ်ရှင်နဲ့ကပြီးဣတိယဝရမှာပင်မဆိုင်ဘုံဝင်နေပဲကိုမြင်နိုင်ကြပါစေမဆိုင်ဘုံဝင်နေပဲကိုမြင်နိုင်ကြပါစေဟုသောမြတ်တာစေရနာအခြေခံတော်ကြာရမှာဖြစ်လေသောကြောင့်ဆရာတော်ဘုရားကြီးသီလဂုဏ်သမာဓိဂုဏ်ပညာဂုဏ်ပရိယဂုဏ်ပရိပတ်ဂုဏ်ပရိဝေဒဂုဏ်တို့ကိုဖြင့်ဣန္ဒြာဤဌာနကတန်တမှန်စကျင်ညောဒိဋ္ဌိနေပြုကြကုန်ဆိုရက်ဒိဋ္ဌကံမောတိမ္မစာရောအတိတ်တစေတရာဝါစေကောရတော်မရှင်မုခဘာတော်မောကုန်ဤကာယမှာပဲကောသိက္ခာကံမောသီလသမာဓိပညာသိက္ခာသုံးတို့ကျေတော်မူကိုကရုဆိုင်ကြောင်းပြတောက်တမြန်လို့လာသည်ဖြစ်၍ဒိဗာစာရောကိုနေမဲ့မငက်ခွက်ပဲထဲမြင့်ပြင်းတဲ့ပညာအာထုတ်တော်မူပေသာသောအတိတ်တာစိတ္တရာဝါစေကောကြာနာတာသူရှင်နဲ့လူတို့တဲဟူလိုက်လေခြင်းဒီဆိုရင်ရောင်ရဲမနိုင်မထနိုင်အောင်ဆွဲနိုင်တဲ့သကားဆန့်ပြားကြွယ်ဝတော်မူဝေဒသောမောဂုဏိကာယမှာပဲကောမောဂုကဲ့အပွဲစီကိုဖွဲ့စီတည်ထောင်တော်မူ၏သောထေရဝေကမပဏိတအနန္တဂိုင်းဝေကျေသူရှင်ဆရာတော်ဘုရားကြီးသည်မရှင်မောဂုဏိကတစင်ပြန်၍ဓမ္မဘောတော်အကျဉ်တော်မူကံတို့ပါတော်မတိမချွရအောင်ထေကောစောင်းမာတော်မူပါစေတည်းပါဟာတုမောဂဝါသဘောတကမတိမဆောင်ရအောင်ထိကြောင်ကိုကဲရမူလေပါဟာဒုဒုငငါလူတကကျဉ်ညုံမဆောင်နိုင်နဲ့ဟံဒီလုံးကျေသောရှင်တမိုင်းဝင်ဆရာတော်ရှင်သူမြတ်ကြီးဘုရားအလုံးစုံတရားနာတဲ့တက္ကသမအပေါင်းကိုယ်တော်ကောင်းတို့နဲ့တကွပြိပိကျကျကြောက်လို့သောမြင်မြင်တမားသူနဲ့မနာကောင်းနာပေါင်းတို့နဲ့တရားပြမနောက်ဥစ္စာပေါင်းတို့ကမှာအေးမင်္ဂလာရှိသောဣနိယိဌာနဓမ္မသင်းစင်းမှာဣနိယအတွင်းအတူတူကကြွရောက်ပြီးတက်တင်ရောက်ပါသောနေရာကိုယူကြပြီးချမ်းသာသောအရိယာပုဂ္ဂိုလ်ချမ်းသာသောတက်တဲ့သာသာလေးနေတိုင်းပြီးတရားတော်ကိုရိုးသေးစွာဖြင့်နာကြားတော်မူနိုင်ကြပါလေသာသနာတော်နှစ်2563နှစ်ကောသာတကရ1382ခုနှစ်
ဒီနေ့ညာတို့လက်ပြကျော်ရှင်ခွာသုံးခရစ်နဲ့2020ခုနှစ်ရဲ့နောက်ပြန်နေ့ရဘုန်တိုင်းဒေသကြီးတင်းငုံမြို့နယ်မြမာအက်စကူအချင်းအများနဲ့သက်ဆိုင်သောကွန်မြူနတီလီမိတက်နေရဘုန်တိုင်းဒေသကြီးအင်စင်မြို့နယ်တင်းငုံလက်ကစီကြီး ဈေးမိသားသူများ၏စုပေါင်းပြီးတော့ဆင်ကျင်ပါသောနှစ်ဦးဓမ္မဘုရားသခင်ဆင်ကျင်ပါရာဤနေ့ဤချင်းခါမှာတရားဘက်ကိုဆင်ကျင်ပါကြကုန်သောအာလုံးသောတရားဒါယိကတရားဒါယိကမှအကျိုးဆောင်များဈေးမိဈေးပါများတရားဒါယိကတရားဒါယိကများနှင့်တကွာတရားဘက်ကိုအားခဲပြီးကြောက်လို့ကြကုန်သော အာလုံးတော်တရားမှာပေါင်းသူတော်ကောင်းသူဘဝတန္တရာကလည်းပဲဒီလိုပဲတွေ့ကြကြုံရဆုံးကြလို့ရပ်ကလေးပဲတွေ့ကြကြုံရဆုံးကြရနေမြောင်မြောင်မိဆက်ကြတန္တရာလေကြမိဆိုဒီလိုပဲတွေ့ကြကြုံရဆုံးကြရပုဂ္ဂိုလ်တွေဖြစ်ကြအဲကြောင့်လည်းမြတ်စွာဘုရားကိုလိုမြတ်ကြီးဟေးလောကမှာတူနေတူတယောက်မတော်ဆက်ခဲ့တဲ့ပုဂ္ဂိုလ်မရှိဘူးဟေးတဲ့အာလုံးတော်ဆက်ခဲ့ကြတဲ့ပုဂ္ဂိုလ်များဖြစ်တည်တဲ့
ယနေ့ခွန်ကြီးတို့အာနောတက္ကသမတိဟာဟဟလားဒီနေရာမှာပြန်လဲပြီးဆုံးလို့တဲ့အချိန်ခါမှာဖြစ်အာနောမြောင်ပေါင်းဆွေမြောင်ဒီကောင်မှာပေါင်းလို့ကိုကျေးဇူးဆက်လို့တော့မေတ္တာစေတနာနဲ့ယနေ့ဒီတရားဝဲကြီးကိုကျေးဇူးဆက်တော့အပြည့်ဆင်ကျင်ပါပြီးတော့ဟောကြားပြေးမှာဖြစ်ပါတယ်။တောင်းယောဂိများတက္ကသမများယနေ့တရားဝဲကိုဆင်ကျင်ပါလို့ကျေးဇူးပြုတော့အပြည့်ဟောကြားမှာဖြစ်တဲ့ကြောင့်ဒီနေ့ပွဲရလည်းပဲဒီနေ့ကုန်ဈေးသီးဟုတ်လားနေဦးဓမ္မတွင်မှာကျေးဇူးပြုတဲ့ပွဲကြီးဆိုရင်တရားဓမ္မတွေမမှားဘူးလားမမှန်ဘူးလားမမှန်နိုင်လို့မှန်တယ်နော်အဲဒီကြောင့်မို့ကျေးဇူးဆက်တဲ့အနေနဲ့ကျေးဇူးပြုတဲ့အနေနဲ့ဘုန်းကြီးတော်ဟောမှာဖြစ်ပါတယ်အမတန်လို့ဝန်ခံစရာကောင်းတယ်ဈေးအစ်စ်မှာစစခြင်းမဲ့တရားနဲ့စရတယ်နော်ပြည့်တဲ့ဒီဘာနဲ့စတာတရားနဲ့စတယ်ဆိုတော့တရားနဲ့စတော့မတရားနဲ့မစဘူးပေါ့ဗျာเนาะတရားနဲ့စရင်ရိုးရိုးလေးရှင်းရှင်းလေးနားမလည်ကြမရှိဘူးเนาะအဲ့တော့အခုဒီနေ့ကုန်းဈေးတိကြီးမှာတရားရောက်လာပြီเนาะဘာရောက်လာလဲတရားရဲ့သဘာဝကဘယ်တော့မှဆင်းရဲခြင်းကိုမပြုချမ်းသာခြင်းကိုအထောက်ခံပြုတာဘာလဲလဲတရားပဲဒီလိုဖြင့်အားလုံးကဘုန်းကြီးဟုတ်လားဈေးကိုဆောင်ရွက်ကြတဲ့ဟုတ်လားအကျိုးဆောင်များเนาะကုမ္ပဏီများနဲ့ဈေးကူဈေးသားတွေအားလုံးဟာတက္ကသမတွေတရားရောက်ပြီဆိုတော့ကဆင်းရဲမှလားချမ်းသာမှလားအဲ့ဒါလောကအတိတ်နိမိတ်ပဲဗျာနော်ဒါကဘုန်းကြီးတို့တရားရောက်ရင်မတရားမရောက်ဘူးနော်တရားမရောက်ဘူးဆိုရင်ဘာရောက်လဲမတရားရောက်နိုင်တယ်မတရားရောက်ရင်အဲ့လိုတွေမွဲပြီးသွားပြီတောက်ခေရောက်နော်အဲ့ကြောင့်အရေးကြီးဆုံးကဘုန်းကြီးတို့တက္ကသမတွေဘာရောက်ကိုအရေးကြီးတာလဲအေးဒီလိုနေဦးမှာတရားရောက်တယ်ဘုန်းကြီးတို့အများကြီးဝန်တာတယ်ပေါ့နော်အဲ့တော့တရားရောက်ပြီအာရုံချမ်းသာပါစေဆိုတော့ဘုန်းတော်တို့မေတ္တာတရားတွေလည်းထားကြပါတယ်เนาะတော့ကြောင့်မလို့เนาะတရားဟောတဲ့အခါအာရုံတော့ဒါလူနာနေပါသုံးနာချမ်းသာပြည့်နေတရားတွေဟောကြပြီမှဖြစ်ပြီတော့ကြောင့်တရားမဟောပြီဘုန်းတော်တခါတော့မလို့အာလူအေးချမ်းတော့မေတ္တာပို့တော့ပို့ကြမယ်เนาะဘာလို့အောင်လဲဒီတော့စသတရားဝဲစတဲ့ညဖြစ်တဲ့တော့ခொနရသားမိတွေကိုအာလူမေတ္တာပို့ပြီးတော့ဘုန်းကြီးတို့သစ္စာတရားဟောကြတယ်ပေါ့ဟုတ်လားအဲ့တော့မြေတဲ့တရားကိုကြာဥဆောင်ပြီးပို့ပေးမယ်ဒီကံကမလေးအလုံးလိုက်ဆိုကြเนาะကဲလိုက်ဆိုတနေ့လို့ပါရမီရှင်တွေဒီရန်ကင်းလို့ရှင်ပါစေအောင်မြင်နေလို့ဝင်ပါစေသိတိဆောင်လို့အောင်ပါစေသာသနာအကျိုးတည်ဖို့နိုင်ပါစေ။ဘာသာအကျိုးတည်ဖို့နိုင်ပါစေ။နိုင်ငံအကျိုးတည်ဖို့နိုင်ပါစေ။ဒီနေ့ကပါရမီရှင်တွေဒီရင်ကင်းလို့ရှင်ပါစေ။အောင်မြင်လို့ဝင်ပါစေ။အောင်မြင်လို့ဝင်ပါစေ။
Tere saulo amase. Dadana ajo tevo naimase. Bada ajo tevo naimase. Nanya ajo tevo naimase. Inga parmi shenwe. Kriya kilo shimase. Aumye nilo vimase. Deiri saulo aumase. Dadana ajo tevo naimase. Bada ajo tevo naimase. Nanya ajo tevo naimase. Odevo parmi shenwe. Priya kelo shimase. Aumye nilo vimase. Deiri saulo aumase. Dadana ajo tevo naimase. Bada ajo tevo naimase. Nanya ajo tevo naimase. Yadavre parmi shinwe. Priya kelo shimase. Aumye nilo vimase. Deiri saulo aumase. Dadana ajo tevo naimase. Bada ajo tevo naimase. Nanya ajo tevo naimase. Taujya parmi shenwe. Priya kelo shimase. Aumye nilo vimase. Deiri saulo aumase. Dadana ajo tevo naimase. Nanya ajo tevo naimase. Bada ajo tevo naimase. Sene parmi shenwe. Priya kelo shimase. Aumye nilo vimase. Deiri saulo aumase. Dadana ajo tevo naimase. Bada ajo tevo naimase. Nanya ajo tevo naimase. Konya dalmi parmi shenwe. Priya kelo shimase. Aumye nilo vimase. Deiri saulo aumase. Dadana ajo tevo naimase. Bada ajo tevo naimase. Nanya ajo tevo naimase. Aluraga luma bau parmi shenwe. Priyan kelo shimase. Aumye nilo vimase. Deiri saulo aumase. Dadana ajo tevo naimase. Bada ajo tevo naimase. Nanya ajo tevo naimase. Sidhu sita parmi shenwe. Priyan kelo shimase. Aumye nilo vimase. Deiri saulo aumase. Siyaro phaya ye mye daro ye.
สิทธาจาเตจาอมมาสิสิทธาจาเตจาอมมาสิเสมีเสบาปารมีศีลเวสิทธาปารมีศีลเวเวยังเกลุศีมาสิเวยังเกลุศีมาสิอัญญีเนลุเวมาสิอัญญีเนลุเวมาสิไตรีสังโฆอมมาสิสังโฆอมมาสิเสียรพระยะเยเมตตาโรเยเสียรพระยะเยเมตตาโรเย อลุษิเมียเยเมตตาโรเยสิทธาเยมิตาโรเยสิทธาจาเตถาอัมมาสิอัมมาสิอัมมาสิเจตารุขะระจะอัมมาสิอัมมาสิอัมมาสิเกอลุจิตตาปุเปหละเทศาติยาริโอ้ภิกขุคุณีโลนะ นี่บางอย่างเทศาติยาริโหจ่าเนาะอเชิงกูนายทุบิปริตติยาตุรุอะเนเนตริถาเมอะพุ่นนี่เนี่ยยาตุรุอะเชิงนี้จี้ห่อเมเนาะล่ะขะเจงกูสุดาแล้วพุ่นนี่โหตะเซ็งนี่บ่เนาะพุ่นนี่ก็กูเตซะกูเนเมกูเตซะตะคามะติมีหาจะเนาะเออเตียฮ้อบิมะเนเซี้ยงย่อยเนาะบ่ก้องนี่เนี่ย ผู้นี้ไปสู้อยู่เนี่ยกูก็เลยสู้อยู่เนี่ยตะการมาเลยสู้อยู่เนี่ยเออเตียนาเนี่ยคําอ่ะกองมงเลยดิป้องทาจ้าลูกผู้นี้เนี่ยแต่ยังไงอ้ามันน่ะเนี่ยเนาะผู้นี้เนี่ยอาชีพอาชีพนี้มันไล่เนี่ยกองก็สู้อ่ะเนาะแม้แต่ผู้ชื่อตะการมาเนี่ยก็สมัยนี้บาดีเนี่ยอากาก็ไม่ใช่หรอกเค้าก็เลยนะสักอ่ะเนาะเออจุเลยจุซาพี่พอมั้ยหละเออตะการมาเลยจุซาพี่เตียนาเนาะ เสียดีจริงมาซอซอเปียวตัวเตียยောက်ล่ะบ่บ่ยောက်ล่ะแหละเตียยောက်มาเตียยไม่ยောက်หูเนาะเออเตียรู้มีดีมาถาวรก้าวรู้ชันน่ะไปล่ะเตียเว้ยหละเออเตียไม่ยောက်หูมาเตียยောက်อยู่ดิโตกันยောက်ตรงนี้เนาะเพราะบ่นี่ล่ะอเมียนแน่เลยสุดท้องเนี่ยเนาะอลีเนี่ยท่านเนี่ยอายุเนี่ยชื่อเมียเนี่ยบ่นี่ก็ก็มานี่เนี่ยได้เนี่ยได้มาเตียรี่ยောက်จักบาดิเตียรี่เป็ดจักบาดิเนาะ อารมณ์ขัดแย้งเนี่ยตัวตัดตัวเมียนสวาทุกข์ลุบไปสิอุปนิสสรมีน่ะถัดไปปุ๊ดเลยเนาะอารมณ์ไล่สวนเลยขัดแย้งเมียสวาขัดแย้งเมียสวาตัตวะเมียนสวาทุกข์ส่งมาสิขัดแย้งเมียสวาตัตวะเมียนสวาทุกข์ส่งมาสิสุธรรมะขัดแย้งเมียสวา ตัตวะเมียนสวาทุกข์สมาสิสุภาขะเตญญาสวาตัตวะเมียนสวาทุกข์สมาสิตระวาขะเตตระวาขะเตตยาเกอิญญิฉันตาสิภาสิตระวาขะเตตระวาขะเตตยาเกอิญญิฉันตาสิภาสิสุภาขะมา ကရဝါခတိတရားကိအင်းကြီးချမ်းသာရှိပါစေကရဝါခတိတရားကိအင်းကြီးချမ်းသာရှိပါစေအဲ့ဒါအလေးနဲ့သာစကောင်းနေတာပို့နေတာเนาะအားလုံးတတ်တော်တွေနဲ့ဒုက္ခတွေဆုံးရပါစေเนาะအားလုံးရှိတဲ့တတ်တော်တွေနဲ့တရားတွေကိညာပါစေတရားကိမတရားမကိဘူးပေါ့เนาะအဲ့ဒါဒီကနေ့ဘုလို့တရားဝဲရတာတော့အနှစ်သာတာပေါ့ဟုတ်လား ကဲဒီတော့ကောင်းမှုဒီကနေ့ဈေးအနေနဲ့အထူးပွဲကြီးပေါ့လေနော်အထူးပွဲကြီးဆိုတော့ညီမအပ်ဘုရုအချင်းအများဆိုင်တဲ့ကုမ္ပဏီရဲ့နော်ဘုန်းကြီးတို့တင်းကြီးကောင်းအားလုံးစေတူစေစားတဲ့ပေါင်းပြီးဒီနေ့တရားပွဲကြီးဆင်ကျင်းပါတယ်နော်စူပေါင်းညီညာအောင်ရောများဆိုတဲ့ပွဲကြီးလေးပြောလို့မရဘူးလားနော်ဒါမှမဟုတ်လောကကြီးရလေဘုရားမှာကိုယ်ကြီးမပြီးဘူးအဲ့တော့ ตัวเราปัญญาชีสายเสียดูเว้ยสาไว้ไม่รู้ยิบมาแล้วพุ่นมันไม่มีหรอกไอ้สาไว้เนี่ยตบจานนูลูกเบยามยงมันสออลุโลดแต่คํามาตัวสุสุเววเวลงมาออมนี่แหละสอเจ้าเนี่ยเปล่าถ่าไอ้สาไว้นี่พุ่นเนี่ยบาตัวหมั่นมีแหละสองามบาเบยามามะบีเด้อ๋องะนี่ดอแหละมะบีเนาะตูมะบาเบยามามะบีตุยดอแหละมะบี เมนตุงาส่งนี้มาอลุงสงฆ์ปีป้องญาสุจีก้องได้แต่ตุรพงษ์เนี่ยหละปัญญาရှင်เนี่ยสาไปเลยเนาะ
ဒီနေ့ဈေးကြီးဈေးကြီးကဘုန်းကြီးတို့မျက်စိအောင်ရင်ကိုသေးသားမှာဝါလဲဆိုနတ်ဘုံနဲ့လည်းကြီးလို့ပေါ်လာတော့ဝန်သားကြမကောင်းဘူးလားဘုန်းကြီးဒီမှာဖြတ်ဖြတ်တော့သွားနေတာပဲအထက်မရောက်ဘူးအထက်ရောက်ပြီဟာတန်တော်ကြီးနဲ့နော်ဒီမှာရှိတဲ့ကုမ္ပဏီပိုင်းရှင်တွေမြတ်တာစေနာကြီးကအကောင့်ထဲပေါ်လိုက်တာကျေးဇူးတင်လိုက်တာနော်အဲ့ဒါစူပေါင်းတာမဟုတ်ဘူးလားဗျာစေတူစေသားတင်းနဲ့ရက်သူရသားတင်းအားလုံးစူပေါင်းပြီးတော့လုံးလိုက်တော့ဒီလိုထဲဝိုင်းဖြစ်လာတာကဂရေသာမကြီးတောင်ပေါက်သလိုကုသိုလ်မရဘူးလားနော်ကုသိုလ်ကောင်းမှုတွေပြုတ်တဲ့အတွက်ကုသိုလ်ဆိုတာဆိုးကျုပ်ပြီးမှလားကောင်းကျုပ်ပြီးမှလားအဲ့ဒါပဲအမိရမသဘာဝကဘေဘရသခင်ကမမလို့မဟုတ်ဘူးဘယ်တရားမြောင်ကုညီလို့မဟုတ်ကောင်းလာလို့လို့ကောင်းလာဖြစ်တယ်ဆိုဒီလိုကောင်းတဲ့လူကြီးကတူးတယောက်တည်းဆိုရင်လည်းအောင်မြင်ခြင်းမအောင်မြင်ဘူးအောင်မြင်သည့်ထောင်ဒီလိုထဲထဲဝါးနဲ့တိုက်တဲ့ဝင်ဖြစ်ဘူးလွယ်ပါမလားဒါကြောင့်မို့ကိုယ်နဲ့စာပြေပြေခွန်ကြတော့ကရိယာလို့နော်ဒါလေးလက်ဆောင်ပြီးမှလက်ဆိုငါမပါဘေယာမမပြီးငါကြည့်တော်လည်းမပြီးသူမပါဘေယာမမပြီးတို့ရည်တော်လည်းမပြီးမင်းမပါဘယ်ဟာမှမပြီးမင်းကြီးတော်လည်းမပြီးမင်းသူငါစုံကြီးမအလုံးစုံကြီးပေါင်းရစုသည်အေးအလုံးစုသည်ညီညာနဲ့ပေါ့လို့ဘာလို့ဆိုအောင်ကြောင်းပြန်လာဝိတ္တနော်အေးအဲ့ဒီတော့ခုဈေးကြီးရအခုဘာပဲပြောတော့ဒီနေ့တရားပွဲတွေစပြီးအောင်မြင်ပြီဆိုတော့ရှေ့မအောင်ပါလားအောင်ပါလားเออถ้าคุณนมุนาจี้ไล่ผมรู้เห็นล่ะเสียอ่ะนี่ตัวยักกั่วยักกั่วก็ญุเนขยายใต้ใต้นี่ที่มาเลยดีโลตาสู้ๆสิญีๆเนี่ยဆိုရင်มองมีနိုင်มุล่ะชีวายดีชีวายดีลุมูยดีบายอกုံลงอ่ะสัจจะอเถกกันจะๆญาติบ้านล่ะออมมีနိုင်ยินดีสู่ป้องญีญาออมก็อย่าโลดาลิပြောจังมาเลยเนาะโอเคเอ้าสู่ป้องญีญาออมก็เนี่ยปิสุบันแต่ได้มาบัวมาดูเนี่ยอเถกกันจะๆญาติบ้านล่ะคุณก็ติดผิดขึ้นเลยเนาะဘာကြောင့်လဲဆိုတော့ယနေ့ခွင့်တော်မြန်မာနိုင်ငံလို့ကျထေရဝါဒနိုင်ငံလို့ခေါ်ပါတယ်။ဘာနိုင်ငံလဲ?ထေရဝါဒနိုင်ငံ။ကမ္ဘာမှာထေရဝါဒနိုင်ငံ၅နိုင်ငံရှိတယ်ပေါ့နော်။ပထမဆုံးစီရီလင်္ကာရဲ့မြန်မာရဲ့ထိုင်းရဲ့ကမ္ဘောဒီးယားရဲ့လာအိုရဲ့အာရုံနိုင်ငံလေ။၅နိုင်ငံရှိတယ်။အဲ့ဒီ၅နိုင်ငံမှာခွင့်တော်မြန်မာနိုင်ငံကြီးထေရဝါဒနိုင်ငံနဲ့မနက်ပတ်တဲ့နိုင်ငံနော်။ထေရဝါဒနိုင်ငံကနက်ပတ်တဲ့နိုင်ငံတိရမတော်ကမြင့်လက်ထက်တရားနဲ့ပြီးတော့ဘုန်းကြီးမဟာယနနဲ့ထေရဝါဒနဲ့ဂိုင်းဆက်ရှိတိုင်းကွဲသွားနေနေမှာဘုန်းကြီးတို့မြန်မာနိုင်ငံအပါဝင်ထေရဝါဒနိုင်ငံ၅နိုင်ငံရှိတယ်ဟဲ့လားအဲ့ဒီ၅နိုင်ငံမှာဘုန်းကြီးတို့ကမ္ဘာမှာမြန်မာနံပါတ်တည်းဟဲ့လားဘာနဲ့နံပါတ်တည်းလဲလို့ဆိုတော့ဟောပရိယတ်ပရိယတ်နဲ့ပတ်သက်လို့ရှိရင်ဗိက္ကတုံးကိုတည်နေတာမြန်မာနိုင်ငံမှာမူရင်းအခု origin တွေရှိတယ်တခြားနိုင်ငံမှာလည်းမိတ္တူတွေပဲရှိတော့တာနော်မိတ္တူဆိုတာကမူရင်းရှိနေတဲ့ပါဠိတော်ဒီအချို့ကသူ့ဘာသာနဲ့သူပြန်နေအခုဘုန်းကြီးဒီကွမ်ကျူနန်းချမ်းမှာသွားပြီးတရားစခန်းဖွင့်သာသနာပြုနန်းချမ်းကနေပြီးတော့ပါဖုံးဆိုတဲ့ဖုံးတော်ကြီးကနှစ်ပေါင်းတစ်ထောင်ကြီးအကြောင်းကြီးနှစ်ပေါင်းတစ်ထောင်ကြီးအကြောင်းကြီးအဲ့တော့ဒီတရုတ်ဒီကယဟန်တော်ကြီးဆိုတော့အားလုံးထောင်နဲ့ချီရှိဘယ်လောက်ကျဲဝင်လဲဆိုဘုန်းကြီးရောက်သွားတော့မှအကျုံနဲတာမဟုတ်ဘူးအဲ့ဒီအုံမောင်းရိုက်ရင်တောင်းမှတင်းနဲ့မြင်းနဲ့စီးပြီးတော့အုံမောင်းရိုက်ရအဲ့တော့ကျောင်းကျဲဝင်တဲ့နေရာကြီးတွေပါကျောင်းနဲ့အခုဘုန်းကြီးသွားပြီးတာဝန်ပြုတဲ့ခါကျတော့အဲ့ဒီရဲ့ခုနဝိသုဒ္ဓိမက်ဒီကိုသူတို့ဘာသာနဲ့ပြန်ပြီးပြုတ်လို့ပြန်ပို့ချပါဠိတော်သူတို့မကင်နိုင်ဘူးဘုရားဟောတဲ့မွင်ပါဠိတော်ကင်နိုင်တာခုနမြန်မာနိုင်ငံမှာပဲရှိမြန်မာနိုင်ငံမှာပဲရှိတယ်အဲ့ဒါဆိုမြန်မာနိုင်ငံဟာဘုရားတရားတော်ဒီကိုလုံးဝမကွံပြောက်ပဲနဲ့မွင်တိုင်ကြီးရှိနေတာမြန်မာနိုင်ငံပဲမဟုတ်ဘူးလားဗျာဒီလိုဆိုမြန်မာပြည်ကမ္ဘာမှာနံပါတ်1ကိုကြောကြပါစို့နံပါတ်ဘယ်လောက်ရှိလဲအဲ့ဒီလိုနံပါတ်1တိုင်းကြီးကနေတခါပရိယတ်ကနေပฏิပတ်ဆိုတဲ့ဝိပဿနာကျင့်နေတဲ့နေဗံရောက်ကြောင်းဘဝရဲ့ငြိမ်းချမ်းတရားတွေဆိုတာတကယ်တရားကျင့်မှဖြစ်တာတော့ဘဝမှာငြိမ်းချမ်းတယ်တခြားလောကမှာတရားလို့ရမလားဒီလိုမြတ်စွာဘုရားကဟောတာလေလောကမှာကွာတဲ့နော်စေချမ်းသာကြီးပူကြမှာကြီးဘဝမှာလုံးရောက်ချင်းနေဗံလိုချင်းလဲဆိုရင်ဧကာယနောယံဘိဝေမေဘောတဲ့နှစ်ကြောင်းမရှိဘူးတကြောင်းနဲ့ရှိပါတယ်တဲ့အဲ့ဒီတကြောင်းကဝိပဿနာတတိပဒမဲ့ကင်နံမှာပဲတဲ့ဒကာတို့မှာတယ်နော်တကယ်ငြင်းငြင်းနေရင်နှစ်ကြောင်းရှိတာလားတစ်ကြောင်းရှိတာလားအဲ့ဒီကြောင်းကဘာတယ်လဲဝိပဿနာလံမဲ့ကင်လံတစ္ဆာလံတစ္ဆာလို့ပဲပြောပြောဝိပဿနာလံပြောပြောမဲ့ကင်လို့ပဲပြောပြောဒါပဲရှိ